အောက်တိုဘာလ16ရက်နေ့မှာပဲ Jimmy Kimmel Live Studio ရဲ့အပြင်ဖက်လမ်းတွေဟာ Jenny ရဲ့သူ့ရဲ့ single အသစ် Mantra ကိုဆိတ်လုရှားဖွေရ live performance လုပ်မယ်ဆိုတဲ့သတင်းကြောင့်ပဲပရိသတ်တွေနဲ့ပြည့်နေသွားခဲ့ပါလိမ့် Blackpink အဖွဲ့ဝင်က NE ကိုစစောရောက်လာခဲ့ပြီးတော့ show အတွက်ပြင်ဆင်နေခဲ့ပြီးပြီးခဲ့တဲ့ရက်ပိုင်းအတွင်းသူ့ရဲ့ပရိသတ်တွေအတွက်မမေ့နိုင်တဲ့ performance တစ်ခုဖြစ်အောင်အားကျုံးမှန်တဲ့လေ့ကျင့်နေခဲ့တာပါJimmy Kimmel Live စင်မြင့်ကိုတော့လပတဲရစွာတိစောက်ထားပြီးဒီပြည့်စုံနေတဲ့အနေအထားကိုပုံမကောင်းမှောင်ပြုလုပ်ထားပါလိမ့်ပရိသတ်တွေကဂျင်းနီဝင်လာတာကိုတွေ့မြင်နိုင်ဖို့အတွက်စင်မြင့်ပပလဲမှာစုဝေးနေကြတာပါနောက်ဆုံးမှာတော့ဂျင်းနီကသူ့ရဲ့ယုံကြည်မှုအပြည့်နဲ့ဆွဲဆောင်မှုရဲ့အတူစင်ပေါ်ကိုတက်လာပြီးပထမဆုံးနှုတ်လေးကနေစပြီးဒီ performance ကိုမမေ့နိုင်တဲ့တစ်ခုဖြစ်မယ်ဆိုတာထင်ရှားခဲ့ပါလိမ့်ဂျင်းနီရဲ့ live ဆိုတဲ့ကတော့အပြည့်အနာစာကင်းပြီးသူ့ရဲ့စင်ပေါ်ကဆွဲဆောင်မှုဟာပရိသတ်အားလုံးကိုဖန်ဆားနိုင်ခဲ့ပါရင်သူကပရိသတ်တွေနဲ့အပြန်အလှန်ဆက်သွယ်ပြီးတော့အပြုံးတွေပြီးကသူ့ရဲ့ပရိသတ်တွေနဲ့ခိုင်မာတဲ့ဆက်နွယ်မှုကိုလည်းပြသခဲ့ပါရင်သူ့ရဲ့ performance အစိတ်အပိုင်းတိုင်းဟာအတန်ကနေလွယ်ကူချွန်မွေးတဲ့အကဝေအထိပြည့်ပြည့်စုံခဲ့ပါရင်ဂျင်းနီကသူ့ရဲ့အရာအားလုံးကိုဘေးဆက်နေတာထင်ရှားပြီးတော့သူ့ရဲ့ဆရာထက်တန်မှုကလည်းထင်ရှားနေပါရင်ဒါပေမဲ့ performance မလုပ်ခင်လေးမှာတော့ဂျင်းနီကစိတ်ပြတ်စရာသတင်းတစ်ခုကိုလက်ခံရရှိခဲ့ပါရင်သူ့ရဲ့ Mantra Music Video ကိုမမျှော်လင့်ပဲ YouTube ကနေမူပိုင်ခွင့်ချိုးဖောက်မှုကြောင့်ဖေရှားခံခဲ့ရပါပရိသတ်တွေကဗီဒီယိုကိုနိုင်ငံတချို့မှာပိတ်ပင်ထားတာအတွေ့ရတော့အာအသင့်သွားခဲ့ပြီးဝေခွဲမရဖြစ်နေကြပါရင်အငင်းပွားဖွေရထပ်ဖြစ်လာတဲ့အခါမှာတော့ဒီဖေရှားမှုဟာကိုလံဘီယာရော့ကော့ရဲ့မိခင်ကမ္ပဏီဖြစ်တဲ့ Sony Music Entertainment ကနေလုံဆောင်ခဲ့တာဖြစ်ပြီးပရိသတ်တွေကဒီရုပ်တရက်လုံဆောင်မှုရဲ့နောက်ကွယ်ကရွေချက်ကိုမေးခွန်းထုတ်နေကြပါရင်မူပိုင်ခွင့်တိုင်ကြားမှုကိုမကြခင်မှာပဲပယ်ဖြတ်ပြီးတော့ဗီဒီယိုကိုပြန်လည်တင်ခဲ့ပေမဲ့ဂျင်းနီကိုပြစ်မှတ်ထားတဲ့ဇွိမ့်ဖွဲ့ရဖြစ်ရတဲ့အစိတ်အပိုင်းလေးဆိုပြီးပရိသတ်တွေကမြင်နာနဲ့ပတ်သက်ပြီးဇွိမ့်ပူပန်မှုတွေကိုဖော်ပြခဲ့ပါတယ်။မန်ထရာခေတ္တာသူ့ရဲ့ Instagram အကောင့်မှာပြဿနာဝင်ဖြစ်နေတာကနေစပြီးတော့မကြတိခင်ကသူ့ရဲ့ Twitter profile ဆိုင်ငန်းခံထားရတဲ့အထိနောက်ဆက်မှုတွေနဲ့ပြည့်နေနေခဲ့ပြီးပရိသတ်တွေကမှသူ့ရဲ့တကူတော်လှုပ်ဆောင်မှုတွေကိုတမင်တကာဖျက်ဆီးဖို့ကြိုးပမ်းနေတာဖြစ်နိုင်တယ်ဆိုပြီးကောလာဟလဝီကလည်းပြန့်နှံ့နေခဲ့ပါတယ်။စွမ်းအားကြီးမှလည်း performance တစ်ခုလုပ်ပြီးတော့မှတော့ဂျင်းနီဟာကမ္ဘာတဝန်ကပရိသတ်တွေကိုဆက်လက်စိတ်လှုပ်ရှားမှုဖြစ်စေမဲ့သူ့ရဲ့ mantra video နဲ့ပတ်သက်တဲ့ဖြစ်ရပ်ကသူ့ရဲ့တကူတော်အနုပညာရှင်အဖြစ်ခရီးလန်းကိုဒမင်နီကာအနောက်ရှက်ပီနီတာလာဆိုရယ်မိခွန်းတွေကလည်းထွက်ပေါ်လာခဲ့ပါလိမ့်ဒီအခြေအနေနဲ့ပတ်သက်ပြီးတင့်အနေနဲ့ဘယ်လိုမျိုးထင်မြင်မိပါသလဲတစ်ချိန်တည်းမှာပဲအဲ့ဒီနေ့မှာလီဆာကလည်း Victoria Secret Fashion Show မှာမမေ့နိုင်လောက်တဲ့ performance တစ်ခုလုပ်ခဲ့ပါလိမ့်ထိုင်လာနဲ့အဆိုတော်ကြီး Sheryl နဲ့အတူစင်မြင့်ကိုမျှဝေခဲ့ပြီးတော့လီဆာကပရိသတ်တွေရောကြော်ကြားသူတွေကိုပါသူရဲ့ performance နဲ့ဆွဲဆောင်နေခဲ့ပါလိမ့် show မစခင်ကတည်းကလီဆာနဲ့အတူတွဲဖက်ဖြောဖြေရမယ့်အပေါ်ထိုင်လာကစိတ်လှုပ်ရှားနေခဲ့ပြီးသူတို့နှစ်ယောက်ရဲ့စိတ်လှုပ်ရှားမှုဟာစွမ်းအားပြည့်ဝတဲ့ performance တွေနဲ့အမှန်ကန်လှပတဲ့ fashion တွေရဲ့ညတညအတွက်အခြေခံကောင်းတစ်ခုဖြစ်ပါလိမ့်လီဆာကသူရဲ့အပိုင်းဖြစ်တဲ့ Wallet Floor အတွက် Victoria Secret ကောင်းကင်တမန်အတောင်ပံနေတဲ့အတူစင်မြအလဲကိုရောက်လာတဲ့အခါမှာပရိသတ်တွေရဲ့လက်ခုပ်တန်တွေကစုညံသွားခဲ့ပါလိမ့်သူအရင်ကြီးတိမ်မွေပြီးယုံကြည်မှုအပြည့်နဲ့လှုပ်ရှားနေခဲ့ကပေါ်စတာတယောက်ရဲ့စွမ်းအားနဲ့ fashion icon တယောက်ရဲ့ဆွဲဆောင်မှုကိုပေါင်းစပ်ထားတဲ့ဝန်ကျင်တစ်ခုကိုဖန်တီးနိုင်ခဲ့ပါတယ်အထင်ကရအဲ့တဲ့ဝေအထဲကတယောက်ဖြစ်တဲ့ rapper Cardi B ကတော့ Lisa ရဲ့ performance ကိုအံ့ဩနေတဲ့အမှုအရာနဲ့လဲကြည့်နေခဲ့ပါတယ်တယောက်လာတဲ့လူတွေထဲကနာမည်ကြီးမော်ဒယ် Ashley Graham ကလည်း Lisa စင်မြင့်ပေါ်ကိုယူဆောင်လာတဲ့စွမ်းအားနဲ့ရှိနေမှုကိုအတိအမှန်ပြုတဲ့အနေနဲ့မျက်စိမိတ်ပြခဲ့ပါတယ် Victoria Secret ရဲ့ fashion director ကတော့ Lisa ရဲ့ပွဲအတွက်ပေးဆမှုအပေါ်ဂျေဆုတင်တဲ့ကြောင့်ပေါ်ပြပြီး Lisa ဟာ show တစ်ခုလုံးကိုမြင့်တင်ပေးနိုင်တဲ့ထူးခြားတဲ့စွမ်းအားတစ်ခုကိုယူဆောင်လာခဲ့တယ်လို့မှတ်ချက်ပြုခဲ့ပါတယ်ရှီကျူးမှုတွေကဒီမှာတင်မရက်သေးပါဘူး Olympic ရွှေတိုက်စိတ်ဆုရှင်တဲ့အနုပညာကျနေတဲ့အာကစားတမဆူနီလီကလည်းတယောက်လာခဲ့ပြီးသူ့ရဲ့စိတ်လှုပ်ရှားမှုကိုမထင်နိုင်အောင်ဖြစ်နေခဲ့ပါတယ်လီဆာကိုသူ့ရဲ့ဘီယင်မလို့ခေါ်ဆိုခဲ့ပြီးတော့လီဆာရဲ့ယဉ်ကျေးတင်မွေးမှုနဲ့ပရာမီအပေါ်ရှီတူအားကျတဲ့အကြောင်းပြသခဲ့ပါတယ်ကြည့်ရှုပြပရိသတ်များအားလုံးကျေးဇူးတူတင်ရှိပါခင်ဗျာ